အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကြသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကမ္ဘာပေါ်လုံးပွဲချုပ် FIFA ကနေအခု2023ခုနှစ်အတွက် FIFA Ranking ရဲ့နောက်ဆုံးလာကိုထုတ်ပြန်ကြေညာလိုက်ပါတယ်ဆိုတော့ဇာတ်ထိပ်ဆုံးမှာတော့ Argentina ကဆက်ပြီးထိပ်ဆုံးမှာရှိနေပါတယ်သူရဲ့နောက်မှာတော့ပြင်သစ်ကEngland ရဲ့ကအဆင့်1-3တွေမှာပါပြီးတော့ Belgium ကအဆင့်4 Brazil ကအဆင့်5Netherlands ကအဆင့်6 Portugal ကအဆင့်9 Spain ကအဆင့်8တစ်ဖက်က Italy ကအဆင့်9နဲ့ Croatia ကအဆင့်10တွဲမှာဝင်ခဲ့တာဖြစ်ပါတယ် Madrid ရဲ့ဥက္ကဋ္ဌဖြစ်တဲ့ Florentino Perez ကတော့ Brighton ရဲ့နီးပြား Roberto De Zerbi ရဲ့အခြေအနေကိုစောင့်ကြည့်လျက်ရှိတယ်အထူးသဖြင့် Carlo Ancelotti ကိုဆုံးရှုံးခဲ့ရင်ဒါမှမဟုတ်ရှင်ရင်သူတို့လိုချင်တဲ့နီးပြားတွေမရခဲ့ရင်ဒါ Roberto De Zerbi ကို Real Madrid ရဲ့နီးပြားရထားစင်းထဲမှာထည့်သွင်းထားတယ်လို့ဒါရီယာလိုစပို့စ်ကဖော်ပြထားတာလည်းဖြစ်တယ်ရီယယ်မက်ဒရစ်အသင်းရဲ့နောက်ခံလူဒါဗစ်အာလဘာတယောက်ဘိုင်ယန်ကိုပြန်သွားနိုင်ဖွယ်ရှိတဲ့ကြောင်းဂျာမန်မီဒီယာတွေမှာဖော်ပြထားတယ်ခီကာမဂ္ဂဇင်းရဲ့ဖော်ပြချက်အရဒါဗစ်အာလဘာဟာဘိုင်ယန်မြူနစ်အသင်းကနေမက်ဒရစ်ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာတာဖြစ်ပြီးတော့ခံစစ်မှုဒဏ်ရာပြစ်ဒဏ်တွေရုန်းကန်နေရတဲ့ဘိုင်ယန်ကိုတကြောပြန်သွားပြီးတော့ပြောင်းရွှေ့ဖွယ်ရှိကြောင်းဖော်ပြထားပါတယ်ဘာဆိုနာကတော့အခုလောလောဆယ်မှာအာစနယ်ပါဝင်ပရီးမီယာလိဂ်ကလပ်တွေတာဂက်ထားနေတဲ့Real Sociedad ရဲ့ကွင်းလယ်ကစားမစူပါမန်တီကိုတက်ကတ်ထားနေပါတယ်24နှစ်အရွယ်ရှိတဲ့ဒီကစားမက Spain Leverkusen ဆင်ရဲ့နောက်ပိုင်းပွဲစဉ်တွေပါဝင်ခွင့်ရရှိခဲ့ပြီးတော့ FC Barcelona အသင်းကလိုရာဒီမှာအဓိကခေါ်ယူသွားမှာဖြစ်တယ် Barcelona အသင်းဘက်က Xavi Hernandez ကိုယုံကြည်မှုအပြည့်အဝရှိကြောင်း Xavi ဟာသူတို့ရဲ့အဓိကနီးပြဖြစ်ပြီးတော့ဒီနီးပြပေါ်ယုံကြည်မှုအပြည့်အဝနဲ့ကာလရှည်ကြာ project တွဲခံထားတာဖြစ်ပြီးတော့ Xavi အသင်းကထွက်ခွာသွားမှာမဟုတ်ဘူးလို့ဆိုထားပါတယ်ဒါအာဂျင်တီးနာအသင်းရဲ့နောက်ခံလူခူတီရိုမေရိုကတော့သူရဲ့နီးပြစကာလိုနီတယောက်ကလပ်အသင်းနဲ့လက်ဝဲစင်အသင်းနဲ့ဆက်ပြီးလက်တွဲထားမှုတည်ချမှုရှိကြောင်းသူကဆိုလိုက်တယ်ဟိုတနေ့တုန်းကလီယိုနယ်စကာလိုနီတယောက်လက်ဝဲစင်အသင်းကနှုတ်ထွက်သွားပွဲရှိကြောင်းသတင်းတွေပေါ်ပြနေပြီးတဲ့နောက်ပိုင်းမှာဒါသူကတော့တည်ချပေါ့စကာလိုနီဆက်ရှိမှာဖြစ်ပြီးတော့သူဆက်ရှိနိုင်ဖို့လေသူဘက်ကအစွမ်းကိုကျူပါလျက်ရှိကြောင်းဖော်ပြထားတယ်ဂျူဗန်တက်စ်ကတော့ဂျေဒန်ဆန်ချိုကိုခေါ်နိုင်မဲ့အရေးတောက်လျှောက်ဂျူပါလျက်ရှိတယ်အထူးဖြင့်ဆန်ချိုကိုဆော်ဒီကလပ်တွေကခေါ်ဖို့လက်လျှော့လိုက်ပြီးတဲ့နောက်ဂျူဗန်တက်စ်ကသူ့ကိုအငှားနဲ့ခေါ်ပြီးရာသီကုန်မှာအပြီးသတ်ခေါ်နိုင်ဖို့ဂျူပါနေတာဖြစ်ပါတယ်ဒါဂျေဒန်ဆန်ချိုကိုမန်ယူနိုက်တက်ကတော့ပြောင်းရွှေ့ချေပေါင်တန်း50ပေးရင်ရာသီအငှားပြီးတာနဲ့အပြီးသတ်ဝယ်ယူခွင့်ကိုတောင်းဆိုထားတာလည်းဖြစ်တယ်ဂျိုဆေမော်ယိုနေနဲ့သူ့ရဲ့ contract ကုန်တဲ့အခါဘယ်သင်းကိုပြောင်းရွှေ့မလဲဆုံးဖြတ်ချက်မချရသေးဘူးလို့ဆိုတဲ့ရာသီကုန်မှာဝိုးမားနဲ့3နှစ်စာချုပ်ချုပ်ထားတာတက်တန်းကုန်ပြီဖြစ်တဲ့အတွက်အသေးသေးပြောင်းရွှေ့ဖို့ပြင်ဆင်နေတဲ့အချိန်မှာမော်ရီညိုကတော့ဖြစ်နိုင်ချေကဆော်ဒီအာရေဗျကိုစဉ်းစားထားကြောင်းဖော်ပြထားတဲ့ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကြတဲ့ပါအားလုံးကျေးဇူးတင်ပါတယ်